เนื้อหลงตองกันเนี่ยยายาซะซะงาอัจฉิกกูตองขันเยอะหรอล่ะเนื้อมาอัจฉิเนเนเลมาไม่ใช่กูล่ะงาบอกอัจฉิอ่ะมาเลยอบิวโหลูบิวกะอัจฉิสกาบอกล่ะเสร็จๆมาโหตาเอ๊ะตะชาตุตัวมันไม่เข้าไปมั้ยเนื้อหลงยกอเส้นเนี่ยเมงกูตางาโหฉิเยซูเลยสู่ล่ะเลยป้อวินจิงกะล่ะตีตัวเองงาบลาวเนี่ยอัจฉิอะไล่มั้ยเลยไม่ทันเลยไอ้เราไม่ตีเหรอฮะอัจฉิมายกเยหลูโหลล่ะหลูล่ะบ่เนื้อหลงยกมะล่ะเนี่ยปุ๊บปั๊บ ငါနှလုံးသားဘယ်နည်းနဲ့မှလက်ခံနိုင်မှာမဟုတ်ဘူး။ပြီးရင်နှလုံးလူမျိုးမိတာတွေးလိုက်ရင်လေရှေ့သွားနောက်လိုက်မနေရဲ့ပြင်လူများဝိုင်းဟားစရာဖြစ်နေမှာ။နင်းဖို့အောင်နင်းနားလေစမ်းပါဟာ။ပြီးတော့နင်နောက်ထပ်တစ်ခေါက်ငါ့ကိုကြည့်ရင်ထပ်ဆိုလာမယ်ဆိုရင်ငါအကိုရီမောင်ကြီးကရှင်းလက်ပိုက်ပေးနေနေမှာမဟုတ်ဘူးနော်။ဖဲ့ငါရှိရနေ။ တော့ကကြီးမှာလူဖြစ်ပြီးလူလိုမသိလူမသိတာတဲ့ကောင်ဘယ်လိုခေါ်လဲဘယ်လိုခေါ်မှာလဲကွာအမှတ်ကြီးပေါ့အမေရလဲကွာအမှတ်ကြီးလို့လဲပြောနေတယ်အမှတ်သေးကြီးလဲမရှိပါလားဟုတ်ပါကွာကိုเจ้าကိုကိုမသိကိုကိုကအောင်နားမလဲပဲလူဖြစ်နေတာလူမပီးတာလိုက်တာကွာမင်းတို့ကဘယ်လိုကောင်ကိုမလူပီးတာတယ်လို့တတ်မှတ်ထားတယ်လေ ဒီမ아이야လူမှန်ရင်လူစင်မိရတယ်အရက်လဲရှိတဲ့နှလောက်တော့ရှိရတယ်ရုပ်ရည်လဲထိုက်တဲ့နှလောက်တော့ရှိရတယ်ကွာဒါမှလူတော်တို့လို့ရမှာပေါ့မိကိုမင်းလဲကြည့်ပါအောင်ကွာပေမမီတောင်းမမီနဲ့ဒီကြားတဲ့မှတ်ကြီးရပါပါတယ်ကွာဘလို့လို့လူတော်တို့မလို့လူတယောက်မှာအရေးအကြီးဆုံးကအချင်းစာတွေတားရတဲ့အန်ဒီအထိုင်ကပြောအစိုးပြို့မှုကောင်းမှုရမယ်တနေ့တာပေါ့အတိတ်ပဲရှိရှိတဲ့ဖြတ်တန်းရမယ်အခုတို့ပ
ဒါလေမင်းကငါတို့လာပြောတရားချနေရလားဟဲ့တရားချရအောင်ကျောကပါရမီ7ပါးပြည့်စုံလဲတူတော်ရှင်လဲမဟုတ်ပါဘူးဗျာဒီခါနဲ့တော်တော်ဒီခါပေမဲ့ဒီမခါနိုင်ရင်တော့ဒီမခါနိုင်ရင်တော့မင်းကဘာလုပ်
ဖျောင်းတွေမတ်ကြီးကိုလာပြီးတော့အထက်စီးကမဆက်ဆံနဲ့မတ်ကြီးရဲ့လက်တီးကလူမရွေးဘူးနော်လူတိုင်းလူတိုင်းမှာအာနေချဲဆိုတာကိုယ်စီရှိတတ်ကြတာပဲလေကျွန်တော်တို့အားလုံးမေတ္တာဂရုဏာမုဒိတာဥပေက္ခာဆိုတဲ့ဗျမစုတရား၄ပါးကိုလက်ကင်ထားပြီးတော့လူပိတ္တစွာနဲ့ဘဝကိုဖြတ်သန်းကြရင်ဘုံမကောင်းဘူးလားခင်ဗျာ